မင်္ဂလာပါခင်ဗျာ ဝေါ်ခိုရီးယား YouTube Channel ရနေပြီတော့လိုက်လဲဆိုတာကြိုးဆိုလိုက်ပါရယ်ဒီနေ့မှာတော့ Special CBD အမှု SCBD လို့ခေါ်တဲ့ကွန်ပျူတာသုံးအထူးစာမေးပွဲဘာကြောင့်ဖြစ်ဆိုရမသိဘူးလဲဆိုတဲ့ခေါင်းစဉ်ကျွန်တော်ဆွေးနွေးတင်ပြသွားပါမယ်။ မကြာခင်မှာဒီစပယ်ရှယ်စီဘီဒီဆိုင်ဘော်ဒီကျင်းမာရုံးမယ်လို့ဥရိယအရှာတရားနေပြီးတော့ကြီးညာထားတာရှိပါတယ်။ကျွန်တော်တို့မြန်မာနိုင်ငံမှာတော့2023ခုနှစ်ရှစ်လပိုင်း9ရက်ကနေရှစ်လပိုင်း16ရက်အထိဒီဆိုင်ဘော်ရှောက်တော့တင်ကြမှာဖြစ်ပြီးတော့ဆိုင်ဘော်ရဲ့စစ်ဆေးမှာကိုတော့ 2023ခုနှစ်ရှစ်လပိုင်းဆက်ရှင်ကနေပြီးတော့ဆယ်လပိုင်း6ရက်နေ့အတွင်းမှာစစ်ဆေးသွားမယ်လို့ကျွန်တော်ထပ်တွေ့ရပါတယ်။ဆိုတော့ဒီစာမျိုးဘက်ကိုဖြေဆိုရင်တင့်မလားမတင်ဘူးလားဆိုပြီးတော့မှဒါသူတို့ဖြစ်နေရတဲ့ပုံကိုများရှိပါတယ်။အထူးသဖြင့်ကတော့ဒီလူဟောင်းတွေဖြစ်တာနဲ့ဒီလူသစ်ဆိုင်ဘက်မှာဖြေဆိုအောင်ထားရတဲ့ပုံကိုများ ဖြစ်ပါတယ်။ဆိုင်ဝယ်ဖြစ်ရင်ဘယ်လိုဖြစ်မလဲ။ဖြေလို့ကြာသွားရင်ဘယ်လိုဖြစ်မလဲ။မဖြေရင်ဘယ်လိုဖြစ်မလဲ။ဆိုတဲ့ဟာတွေဒါသူတို့ဖြစ်နေကြတဲ့ရှိပါတယ်။ဆိုတော့ CBD ဒီစပယ်ရှယ်စီဘီဒီဆိုင်ဝယ်ဖြစ်ဆိုရင်အရှိတူများစင်းကိုဒါဒီ POE ကနေပြီးတော့မှ ကျညာပါလိမ့်မယ်။ကျညာတဲ့အခါမှာဒီဆင်းရဲမှာပါတဲ့လူများဟာဖြစ်ဆိုးရဲရမှာဖြစ်ပြီးတော့ဒီကိုမဆင်းရဲမှာပါတဲ့လူများဖြစ်ဆိုးရဲအရာရှိမှာမဟုတ်ပါဘူး။ဘယ်လိုသူတွေဖြစ်ဆိုးရမလဲဆိုတဲ့ဟာဒီတမထားတာရှိပါတယ်။ဆိုတော့ကိုရီးယားနိုင်ငံမှာဒီ EPS နဲ့ရောက်ရှိလာပြီးတော့မှ3နှစ်လောက်တယ်3နှစ်မှာဒီ ကျော်ရပြီးတော့တန်းတိုးထားတဲ့ဒီနေ့ဆလာတိုးထားတဲ့ကာလအတွင်းမှာမိမိဒီရဆလာဗီဇာမကုန်ရင်ကာလကြာမှာမိမိစီနေမိမိပြန်သွားရတဲ့လူတွေပေါ့နော်။ဒီကဟိုပြစ်မှုကြောင့်ပြစ်မှုကြောင့်မဟုတ်ဘဲနဲ့ပြစ်တာကြောင့်မဟုတ်ဘဲနဲ့မိမိအစီနဲ့မိမိဒီကမိသဘောထားနဲ့မိပြန်သွားကြတဲ့ပုံကများဒီဟာပဲဖြစ်ဆိုရတာဖြစ်ပါတယ်။ဆိုတော့ ကျွန်တော်တတ်မှတ်ချက်မှာတတ်မှတ်ချက်များကတော့ဒီအသက်39နှစ်အောက်ဖြစ်ရမယ်39နှစ်အောက်ဆိုသူကတော့16နှစ်ကနေ39နှစ်ပြီဆိုတော့16နှစ်ကတော့မဖြစ်နိုင်ဘူးဗျာတနည်းပြန်သွားပြီဆိုတာပထမလာတဲ့အချိန်မှာအသက်19နှစ်ပြီပြရမယ်ဆိုတော့အနည်းဆုံးနည်းတော့အနည်းဆုံးကတော့ရှိနေပြီပေါ့အဲ့ဒါမျိုးသူစာထဲမှာပြောထားတဲ့အတိုင်းဆိုရင်တော့အသက်16နှစ်ကနေ39နှစ်အောက်ဖြစ်ရမယ်ပေါ့ဗျာနောက်ပြီးတော့ EBS နှစ်ခေါက်လာဘူးသူများအဖြစ်ဆိုးရမရှိပါဘူး။ဆိုတော့သူရဲ့တမချင်များနဲ့ဒါကျွန်တော်တင်ပြသွားမှာဖြစ်ပါလေ။ဒီ CBD ဆိုင်ဘူးဟာအကြောင်းမျိုးကြောင့်ပြန်သွားတဲ့ပုဂ္ဂိုလ်ဒီနောက်တစ်ချိန်ပြန်လာဖို့ လုပ်ငန်းရှင်တွေအားလည်းသဘောကျတဲ့ဆိုရှင်ဒီပုံကိုယ်တွေအတွက်ဒါပြထားတဲ့အခွင့်အရေးဖြစ်ပါတယ်။မြန်မာနိုင်ငံနဲ့အတွက်ပထမဆုံးတော့ CBD ဆိုင်ဘွဲကတော့2023ခုနှစ်ရှစ်လပိုင်း26ရက်နေ့မှာလာကျင်းညာခဲ့တာဖြစ်ပါတယ်။2023ခုနှစ်မှာဒီ CBD ဆိုင်ဘွဲ2023ခုနှစ်မှာစပြီးတော့မှဒါဖြည့်ဆွေးရရှိလာဖြစ်ပါတယ်အဲ့နောက်ပိုင်းမှာ ဒီကိုရိုနာဖြစ်တဲ့အချိန်မှာတော့ဒီနိုင်ငံအလုံးကနေပြီးတော့မှခတ္တရဆိုင်ထားပြီးတော့မှဒီကိုရိုနာဖြစ်ပြီးတဲ့ကာလမှာတော့ဒါပထမဆုံးအချိန်ပြန်လည်ချင်းပါတဲ့ဆိုင်ခွင့်ဖြစ်ပါတယ်။ဆိုတော့ဒီအရှေ့ကိုရီးယားမှာတင်ပြထားတဲ့ဒီစာဆောင်ကနေပြီးတော့ကျွန်တော်ဒီ CBD အကြောင်းကိုကျွန်တော်ရှင်းလင်းတင်ပြသွားမှာဖြစ်ပါတယ်။ဆိုတော့ကအဲ့ဒီမှာ CBD နဲ့ပတ်သက်ပြီးတော့မှမင်းများတဲ့
မိကွန်း10ခုနဲ့အဖြေ10ခုဆိုပြီးတော့မှလက်ဆက်ဆောင်လေးထုတ်ထွက်တာရှိပါတယ်။အဲလက်ဆက်ဆောင်ကိုညှိနှိုင်းပြီးတော့ကျွန်တော်ဆွေးနွေးတင်ပြသွားပါမယ်။ဆိုတော့ဒီအထူး CBD ဆိုင်ဝဲကိုအခုကျင်းပါတယ်ဆိုလို့ရှိမှဒီပြည်ပြောင်းဝင်ဖို့အတွက်ဟိုဒီမှာလည်းရုသာကြိုးစားလုပ်တာလေဒီဆံပြလုပ်တာအနေနဲ့လည်းရွှေချင်းမရှိဘူး။ဒါပေမဲ့လို့သူကကိုရီးယားလုံငါရှင်များလည်းပြန်လဲပြီးတော့လွတ်တဲ့အခါမှာသူ့ရုံမှာလည်းနောက်ဆုံးလွတ်ရတဲ့လူတွေလောနောက်ဆုံးတနည်းနဲ့အထက်လွတ်တဲ့ပုဂ္ဂိုလ်များကိုကိုရီးယားလုံငါရှင်များကပြန်လဲအသုံးပြုတဲ့အခါမှာပြန်လဲခေါ်လို့တဲ့အခါမှာဒါအများလူကူများဆုံးနဲ့ပြန်လဲခေါ်နိုင်မှုအတွက်ဒီစနစ်ပေါ်လာတယ်လို့ဆိုပါတယ်ဆိုတော့ဒီစနစ်မှာဘာတွေမင်းများလို့ဘာတွေရှိလဲဆိုရှိတယ်ခုနကနံပါတ်1မိကူမှာအဲဆိုစေယူဒီဇိုင်းဝင်အောင်လို့ရှိရင်တဲ့ဘာတွေလုပ်လို့ရမလဲတဲ့ဒါကယိုးယိုးကျွန်တော်တို့ဒီ EBS အောင်ထားလို့ရှိရင်တော့ဒီပြီးထွက်ခါနေမှာကျွန်တော်တို့ဒီ pre departure ဒီပညာရေးစီစဉ်ဆိုပြီးတော့မှဒါရှိပါတယ်ဒီ special CBD အောင်မြင်ထားတဲ့ပုဂ္ဂိုလ်များတော့ဒီအစီအစဉ်မရှိပါဘူးဒါကင်းလွှဲရပါတယ်အောင်ဒုတိယမိကူအနေနဲ့ကတော့ဒီ special CBD အောင်ထားလို့ရှိရင်အောင်ထားလို့ဆိုရင်ဘာတွေလိုအပ်တယ်ဆိုလို့ရှိရင်ဒါခုနပြောကလိုပဲပထမကုတရားကိုလာပြီးတော့မှ3နှစ်နဲ့လုပ်သွားတယ်သူကဒီ3နှစ်ကျော်ပြီးတော့မှဒါတနည်းနဲ့ဆယ်လမော်နင်းနော်ဒီမော်တော့ကျွန်တော်နည်းနည်းအောက်လို့ပြောတော့ဒီမော်တနည်းနဲ့ဆယ်လပေါ့အဲ့လိုလုခွင့်ရှိတယ်အဲ့ဒီလုခွင့်ရှိတဲ့ကာလအတွင်းမှာသွားဆိုလို့ရှိရင်မိမိအစီအစဉ်မိမိပြန်သွားတယ်ပြန်သွားတဲ့ပုံပုံများဆိုလို့ရှိရင်ဒါဖြည့်ဆွေးရရှိကြတာဖြစ်ပါတယ်ဆိုတော့သူ့မှာတော့2010ခုနှစ်တလပိုင်းတည့်ရနေ့နောက်ပိုင်းထွက်ခေါ်လာသူများလားဖြည့်ဆွေးရတယ်လို့ဆိုပါတယ်ဖြည့်ဆွေးရမယ့်နေရာသည်အဲကိုရီးယားဒီအရှေ့ဒီနေ့ညီနိုင်ထားတဲ့ကွန်ပျူတာစနစ်နဲ့ပေါ့ဗျာဖြည့်ဆွေးရရှိတဲ့ဒီ facility ရှိတဲ့နေရာများမှာဖြည့်ဆွေးရရှိပါတယ်။ဒီနှစ်မှာအနည်းဆုံးဒီနှစ်မှာကိုသူကတော့ဘွန်ဂီပြောဆိုတော့လေးလဘတ်မှာအနည်းဆုံးတစ်ချိန်ကျပတော့မယ်လို့မူလကြေညာချက်မှာတော့ပါရှိပါတယ်။အခုမှတော့ဒီအစ်စ်အချိန်ကြီးပြောင်းလဲလာပြီးတော့ရှိပါတယ်။နောက်ဘယ်သူကနေပြီးတော့အဆိုင်မဖြည့်ဆွေးရလဲဆိုတဲ့ဒါအဖြေပါခုနကတော့ဒီမှာကနပြောသလိုပဲ3နှစ်နဲ့အထက်အလိုလိုလာပြီးတော့မှတနည်းနဲ့ဆရာတိုးထားတယ်သူနဲ့ဆရာတို့ရဲ့ကာလအတွေ့မှာဗီဇာမကူညီမှာမိမိနဲ့စေနမီပြန်တော့တဲ့ပုဂ္ဂိုလ်များဆိုင်ဝင်ဖြစ်စုရဲ့ရရှိမှာဖြစ်ပါတယ်ဆိုတော့ပြစုပြန်ဆိုင်ဝင်ဖြစ်စုရရှိမှာစင်းကိုဒါသက်စင်ဟာပုတ်လုတဲ့နိုင်ငံမြန်မာနိုင်ငံဆို POE ပေါ့ဗျာ POE ရဲ့မှာလည်းကျင်ရထားသလိုဒီ HR ဒီ website မှာလည်းကျင်ရထားမှာဖြစ်ပါတယ်ကျင်ထားအမည်စင်းပါသူများဟာဖြစ်စုရဲ့ရရှိမှာဖြစ်ပါတယ်နော်မိကုန်းနစ်ကဘယ်လိုဝန်ဒီမှာလုတ်ကောင်ငင်ရသလဲလို့ဖြည့်ဆွေးရသလဲလို့ဆိုစားပါတယ်ဆိုလုတ်ကောင်ငင်ဖြည့်ဆွေးရတဲ့လုပ်ငန်းများအကုန်လုံးမခွေကြပါဘူးဒီစိုက်ပျိုးရေးမှာရောဒီစိုက်ပျိုးမှုမျိုးများရောဆောက်လေးလုပ်ငန်းတွေမှာရောကုန်ထုတ်လုပ်ငန်းတွေမှာရောဒီစနစ်ကိုဖြည့်ဆွေးရရှိတာဖြစ်ပါတယ်နောက်တစ်ခုကတော့မိကုန်းကဘယ်တော့ဘယ်မှာဆိုင်ဝဲဖြည့်ရမလဲဆိုတဲ့စနစ်ဖြစ်ပါတယ်ဒီ EBS နှစ်ကိုဒီဖြည့်ဆွေးရရှိထားတဲ့နိုင်ငံများမှာဒီကွန်ပျူတာစစ်စတမ်တက်ဆင်ထားတဲ့ဒီဆိုင်ဝဲဖြည့်ဆွေးခန်းတွေမှာဒါကဖြည့်ဆွေးရရှိမှာဖြစ်ပါတယ်ဖြည့်ဆွေးရမှာဖြစ်ပါတယ်နောက်မိကုန်းsorry နောက်မိကုန်းလေးကတော့ဘာလဲဆိုတော့ဘယ်နိုင်ငံတွေမှာဖြည့်ဆွေးရလဲဆိုလို့ရှိရင်တော့ဒီ2012ခုနှစ်ပထမဒီ3လဘက်ကစပြီးတော့မှဒီနိုင်ငံတော်တော်များများဖြည့်ဆွေးရရှိပါတယ်ကျွန်တော်မြန်မာနိုင်ငံလည်းအဲ့ဒီစနစ်မှာပါလာတာဖြစ်ပါတယ်။နောက်မိကုန်းငါကတော့ဒီဆရာစီပီမိကုန်းဟာခက်သလားတဲ့သူကတော့ဒီမှာပါဝမ်ပတ်တူဆိုတော့ဒီကမိကုန်းအပင်မိကုန်းထုတ်ထားတာစာအုပ်ကြီးတော့ရှိပါတယ်အဲ့ဒီကနေ900ခန်းလုံးပါပြီးတော့မှဒီကမပါတဲ့300ခန်းလုံးကတော့ဒီဆိုင်ဝဲမိမန်းသူတွေရဲ့ဒါအထုဇင်နဲ့ထက်သွင်းတော့မိကုန်းနေဖြစ်တယ်လို့ဆိုပါတယ်သူကပိုခက်တယ်လို့မရှိပါဘူး
तो मा बलू बाजो अमा निहाले सुसी तो खौरे लुई तमा छेसी जमो लुई बाउटेगा बे खमा फिर जमो अमा मेन मेन तो आज फिर बारे जमु चाचों म्याजें फिर बारे हाँ बेगू छा बाले सुसी सैंगे अमी लुसी बेलो मैं तो आमले सुसी सैंगे अमी रानी खुना तीठे तीजा भी इस चमू अमिया जो तो माफी बारे कोरिया तुम कोरिया ने ठोखला भी छाला ना भाई मा वही जाने वही यासी मे लु सू बारे हाँ मेगू ना खुनी करो सही अमी लु सी कोरिया मा अच्छे बलो चाचा अलू लु नाई मैंने प्रथमा तेजी नु आटाई मावे तौने ये ना तीन ने सैला ये लिनी ने सैला तमाम लुखें यासी मे बारे अखु जाने थारे उबरी यागारो दी प्याले वही अब भी रहने आसुसे मिमी तन्ने सो सो प्याले वही अब भी रहने आ मजेने तो सुधर जाऊँ दी ई सेवेन फोर छोटा हुए यासी नहीं मारे सी नहीं जी सी बारे ना बिरो मेरे को नमस्ते लोगों से लुसी दी टू सिविली सामे आउटर लुसी थमा आजे आया जी लुसी ब्लू लो अम्ले तो अटूट ले शॉटा माँ जो दी यो यो शॉटा जो लुगे शॉटा बिरो माँ दिया ये मम्मी लुसी ले मम्मी सही वालो यो माँ तन्नी ने अच्छा लोग डाल दूँ सी डिबो को लुजी मारे सुबह लो माँ तीरा छोटा हुए यासी माँ ये छह बिलो यो छह यासी बारे तो लोग सुनो भाई नहीं ने हो गया छोटा हुए यासी माँ से बारे नौ रुको आ मेरे को नमक को ती सांसी के लोग जालू खोले ये ना रो ठोजो लोग दामिया संडा लोग दामिया ऐ बुक में ने ब्लू का शामु थोड़ी लोग दारी मारो मिमिरो लाया ठोका लाया मां लेमा सु लेमा वे को माई दी कोटो सु इन कोटो मावे तो क्या यासी बिलो मां दी मावा रो सब यासी बिटी का रो सालों ये ने प्याना तो प्याना ने बुको मिया फिर तो न्याले वे साइकुम में फिलु याद लो कोटो माने फिलु यारे कोटो मां प्याना ने बुको मिया फिर तो न्याले वे सालों ये तो वो साइकुम में फिलु याद चौले भी मा नुआ चौले भी मा फीस हुए यासीगा फिर बारे नौ भी रो मासी में सुशी नमत सेमी को मा दी साइबर में अच्छे ले दो साइबर में फीस हुए यासी लो म्यासी गो बेमा तीस नहीं मिले सुशी ना ईपीएस डॉट जी ओ डॉट की आमा जी आठ हम आप इधर लो साइबर यासी लो म्यासी गो ये तो सही है ကိုယ်တိုင်နိုင်ငံများများမှာလည်းဆွေးနွေးပြီးဟိုအဲ့ဒီပြောလေကြီးညာမှာဖြစ်ပါတယ်ဒီကြီးညာချက်မှာအမြင့်ဆင်းပါသူများဆိုလို့ရှိရင်ဒီဆောင်ရွက်ကိုဖြစ်ဆိုရရှိနိုင်မှာဖြစ်ပါတယ်ဆိုတော့ဒါတော့သူမိကုန်းဆယ်ခုပေါ့ဗျာဆိုတော့ဒီမိကုန်းနဲ့မှာပါတဲ့အချက်လေးတွေကဘာရှိပြီးလဲဆိုလို့ရှိရင်ကျွန်တော်တို့ဟိုမှာဒီကိုရိုနာဖြစ်ပြီးတော့ပြန်လဲဆောင်ရွက်ကြီးပါတဲ့အခါမှာဒီ လူဟောင်းများလည်းဒီလူတိဆိုင်ဝဲနေမှာဖြစ်စုခဲ့ပြီးအောင်မြင်ထားပြီမဲ့လို့အခုရွေးချယ်ခဲ့တဲ့အခါမှာရွေးချယ်မရဘဲနဲ့လူတိများတော်တော်များများခေါ်လာတယ်လူတိတွေလူဟောင်းတွေတော်တော်များများကြံခဲ့တာကိုကြည့်ပြီးတော့မှလူဟောင်းတွေကိုဖယ်ထားတယ်ဘယ်လိုဖြစ်တဲ့ညာလိုဖြစ်တဲ့ဆိုပြီးတော့မှဝေဖန်နေကြတယ်ရှိပါတယ်ဟောလူငန်းရှင်များဒီလုတ်တာခေါ်ရတဲ့အခါမှာသူမှရွေးချယ်ခဲ့ ဒီချက်လက်ဒီရှိပါတယ်အဲ့ချက်လက်ထဲမှာလူဟောင်းလားလူတိလားဆိုတဲ့အချက်လေးဖော်ပြပေးရပါတယ်ခုနပြောလိုခဲ့အဲ့မှာသူတို့လူတိများများကြိုက်လေလူတိအလုပ်ရှင်တွေရှိသလိုလူဟောင်းတွေကိုကြိုက်တဲ့အလုပ်ရှင်များလည်းရှိပါတယ်ဒါအလုပ်ရှင်အကြိုက်အရအမျိုးမျိုးတွေဒီရွေးချယ်ခံရမခံရချင်းဖြစ်ပေါ်တာဖြစ်ပါတယ်ဆိုတော့တကယ်လို့များစာရင်းပွဲဒီအထုစီ
ဒီဆိုင်ဝဲအောင်ထားတဲ့လူကပါလေဒီလူဟောင်းနေဆိုင်ဝဲလူသေးဆိုင်ဝဲတောင်ကိုရှိအောင်ထားပုံကများနေနဲ့ဒီအထူးစီဗီတီပဲဝင်ဖြစ်လို့အောင်သားလို့ရှိရင်မလို့နေမလဲဆိုလို့ရှိရင်အထူးစီဗီတီပဲအောင်သားလို့ရှိရင်တော့ပြန်အောင်လို့ရှိရင်တော့မိမိရခင်ကလုတ်ခဲ့တဲ့တနေ့နဲ့အထက်လုတ်ခဲ့တဲ့လုပ်ငန်းရှင်များရှိတယ်ဆိုရင်တော့ဘိုင်းနေနဲ့ခေါ်လို့ရပါတယ်တကယ်လို့မရှိဘူးဆိုရင်တော့
ောက်ရှိမှာမဟုတ်ပါဘူးတခုပြဖြစ်ခင်ခါမှာဖြစ်ပါတယ်အဲကြောင့်မို့ဒီလူသစ်ဆိုင်ဝဲဝင်ဖြစ်လို့အောင်ထားတဲ့ပုဂ္ဂိုလ်များအနေနဲ့ကတော့လုံငါရှင်အားရေခင်းလုံငါရှင်များကနေပြီးတော့ခေါ်ပြီးအစီအစဉ်မရှိဘူးဆိုရင်တော့ပြန်ဝင်မဖြစ်တော့ပဲကောင်းမယ်လို့ကျွန်တော်ယူဆပါတယ်ဒီရေခင်းလုခဲ့တဲ့လုံငါရှင်ကနေပြီးတော့ပြန်ခေါ်မယ်လို့အစီအစဉ်ရှိတယ်ဆိုလို့ရှိရင်တော့ဒီအောင်ထားတော်တော်လေးပဲပဲယခု special CPT ဆိုင်ဝဲမှာပြန်လေကိုရောက်ပြေဆိုတင်လေလို့ယူဆပါတယ်ဒါမှသာမိတို့ရဲ့ဒီကံတရားကိုစောင့်နေဖို့မလိုလို့ပဲနေမိဆိုင်ဝဲအောင်ပြီဆိုတာနဲ့မိတို့လုံငါရှင်အဟောင်းဒီမိမိကိုဖိုင်နေနဲ့ခေါ်ခွင့်ရရှိနေတာဖြစ်တဲ့ကြောင့်အမြဲတမ်းဆန်းဆန်းရရှိနိုင်တဲ့အခွင့်အလမ်းရရှိမှာဖြစ်ပါတယ်နောက်တော့ခုနတင်ပြတဲ့အချက်တို့ပြန်လေးချုပ်ထားတာပါအဲဒါချုပ်ထားတာဖြစ်ပါတယ်ဆိုတော့ဒီလိုပါပဲအားလုံးကျမ်းမာချမ်းသာကြပါစေကြောင်းဆုမွန်ကောင်းများတောင်းပါရခင်ဗျာ